ကမ္မဋ္ဌာန်းတစ်ခုတည်းလေအချာကြီးရှုရတာနဲ့ကမ္မဋ္ဌာန်းလေးတွေပြောင်းပြီးတော့တမာတိကိုထူထောင်သွားရတာနဲ့ဘယ်သူကပိုပြီးကျင်တတ်လဲအာယုံလေးတွေပြောင်းသွားရင်မိမိတို့ကပိုမကြိုက်ဘူးလားဒီဒါလဲပါလေဟုတ်ပြီနော်တစ်ချိန်ကျရင်သူတစ်ပါးတွေကိုမိမိတို့ကဲ့သို့သောသာသနာကိုကြီးညိုစည်းကပ်လဲလျောင်ထောက်ပံ့နေကြတဲ့တော်ကောင်းတွေကိုကူညီပေးနိုင်ဖို့အဲဒီလိုကမ္မဋ္ဌာန်းတွေကိုပြသပေးနိုင်စွမ်းရှိဖို့မလိုဘူးလားဒီကမ္မဋ္ဌာန်းသင်ပေးပြီးအာနာပါနနဲ့နှစ်လသုံးလရှုခမ်းလိုက်တယ်မအောင်မြင်ဘူးဒါဆိုရင်သူ့ကမ္မဋ္ဌာန်းပြောင်းပေးဖို့မကောင်းဘူးလားပြောင်းပေးကြည့်တယ်ဘုရားလိုသိလို့တော့မဟုတ်ဘူးဘယ်ကမ္မဋ္ဌာန်းနဲ့တဲ့မယ်ဆိုတာဘုရားတဆူပဲသိတယ်နော်ရှင်သာရိပုတ္တရာလည်းမသိဘူးရှင်မာမောကလန်လည်းမသိဘူးဦးဇင်းတို့လည်းမသိနိုင်ဘူးအာနာပါနနဲ့မအောင်မြင်တော့ဓကမ္မဋ္ဌာန်းပြောင်းပေးကြည့်တယ်ဓကမ္မဋ္ဌာန်းနဲ့လှင်းလင်းမြန်းမြန်းအောင်မြင်သွားတဲ့ယောဂီတွေတွေ့ရတယ်။ဒါဆိုရင်ဘာပြောလို့ရပြီလဲ။အတိတ်တုန်းကဓကမ္မဋ္ဌာန်းနဲ့အာထုတ်ခဲ့တဲ့ယောဂီပဲလို့ပြောလို့မရအောင်လား။ဟောဓကမ္မဋ္ဌာန်းသင်ပေးတော့မအောင်မြန်ဘူး။မအောင်မြင်တော့ဘာလို့ ਆ လဲ။ကတိုင်းသင်ပေးကြည့်ရတယ်။ကတိုင်းသင်ပေးလိုက်တော့ကတိုင်းအောင်မြင်သွားတယ်။ဟောဒီပုဂ္ဂိုလ်ဒီအတိတ်ဘဝတုန်းကကမ္မဋ္ဌာန်းကတိုင်းနဲ့အောင်မြင်ခဲ့တဲ့ပုဂ္ဂိုလ်ပဲလို့ယူဆလို့မရဘူးလားဟေးအဲ့ဒီလိုနဲ့ဦးဇင်းတို့ဖောက်တော့ရတရားဌာနကြီးမှာယောဂီများကိုတင်ပြပေးနေပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျမ်းဌာနပိဋကတ်တွေဓကမထန်းကိုစနစ်တကျရှုလိုက်တဲ့အခါမှာခဏမာကျန်လေးပြောချောပေါ့ယိုစီးဖွဲ့စီးပူအေးထောက်တွန်းဆိုတဲ့ဓာတ်စံနှလုံးကိုစနစ်တကျခန္ဓာအိမ်မှာရှုပွားသုံးသပ်မယ်ဆိုရင်တမာတိဖြစ်တဲ့အခါမှာခန္ဓာအင်ကြီးပြောက်သွားတယ်ဓာတုံးတခဲကြီးပဲဂျန်တယ်အဲ့ဒီမှာဓာတ်ကြီးလေးပါဆက်ပြီးတော့ရှုမယ်ဆိုရင်တမာတိဖြစ်လာတဲ့အခါမှာမိโกရောင်လေးစပြီးတော့လင်းလာတယ်ပြီးရင်အဖြူရောင်ပြောင်းသွားတယ်ပြီးရင်ကြည်တောက်နေတဲ့အကြည်တုံးအကြည်ခဲကြီးဖြစ်သွားပြီအဲ့ဒီအကြည်တုံးအကြည်ခဲကြီးမှာဓာတ်ကြီးလေးပါကိုဆက်ပြီးတော့ရှုပွားမှုကိုတဏှာကြီးလောက်ရှုနိုင်ရင်တော့ဥပဇာရတမာတိနေမီကိုစိုက်သွားမှာဖြစ်တယ်အဲ့ဒီအချိန်ကြရင်လမ်းတွေရွေးလို့ရတယ်ဟုတ်ပြီနော်ဦးဇင်းတို့ဘက်ကတော့အထူးတန်းနဲ့သွားစီခြင်းလွန်းပါတယ်ဘာဖြစ်လို့လဲတမာတိအားကောင်းတဲ့ပုဂ္ဂိုလ်ရဲ့ထိုးထွင်းသိမှုတွေကတိတ်အားကောင်းတော့ဥပဇာရတမာတိတဲ့စားရင်အပနာဇံတမာတိဟာအားကောင်းတယ်ရှိပိုင်းကြရင်နောက်ရှေ့ဆက်တက်သွားရင်အကျိုးသိထူးတယ်အဲ့တော့ဘာလို့လဲခဏကဓကမထန်းနဲ့ဥပဇာရနေမီစိုက်သွားလို့အကြည်တုံးကြည်ခဲကြီးမှာတဏှာကြီးလောက်ဓကိုဆက်ပြီးရှုနိုင်တဲ့အခါ32ခေါတာတာသင်ပေးပါတယ်ဟုတ်ပြီနော်အာနာပါနသရရဇံအောင်မြင်သွားလေ32ခေါတာတာသင်ပေးတယ်ဓကမထန်းနဲ့ဥပဇာရနေမီစိုက်သွားလေ32ခေါတာတာသင်ပေးတယ်တဏှာပိဋကတွေစံပင်မွေးညင်ခြေသက်လက်သေးသွားရည်ကိုလေမိမိတို့ရဲ့လင်းရောင်ခြေနဲ့ထိုးဆိုင်ပြီးတော့ကြည့်လို့ရတယ်မိမိတို့ရဲ့အဆုတ်တွေအသေးတွေနှလုံးတွေအစာအိမ်တွေဥတွေကြောက်ကတ်တွေဒါတွေလည်းကောင်းစွာထိုးထွင်းကြည့်လို့ရတယ်ဟုတ်ပြီနော်ဦးဇင်းတို့ယူရီးယားနိုင်ငံကယောဂီလေးတယောက်အကြောင်းနည်းနည်းလေးမျှဝေပေးခြင်းပါတယ်နားထောင်ခြင်းကြလားဤသူအကြောင်းမပြောခင်မှာမြမပြအကြောင်းပဲပြောမယ်နော်မြမပြအကြောင်းပြောတာပိုစိတ်ဝင်စားဖို့ကောင်းတယ်နော်ဦးဇင်းရဲ့တတိလေးတယောက်32ကောထာတာရှုတဲ့အခါကျတော့မြတ်စွာဘုရားရှင်ကဣဇတာလည်းရှုပါဗိဒ္ဓာလည်းရှုပါဒီလိုညွှန်ကြားတော့စံပင်မွေးခြင်းခြေသက်လည်းတဲသွားရည်စသည်အားဖြင့်ဟိုးကျင်ငယ်ရှိစံပင်ကနေကျင်ငယ်32ကောထာတာပြည့်စုံသွားပြီဆိုတဲ့အခါစံပင်ကနေကျင်ငယ်ကနေစံပင်အပြန်အလှန်ပြန်ရှုခိုင်းလို့နိုင်နိုင်နေနေနဲ့ရှုနိုင်ပြီဆိုတဲ့အခါမှာတကူလုံးချုံပြီးတော့ထပ်ရှုခိုင်းတယ်။ပြီးမိမိရှိတဲ့တဲ့မှာထိုင်းနေတဲ့ပုဂ္ဂိုလ်ရဲ့32ကောထာတာကိုလည်းရှုခိုင်းတယ်။ဣဇဒဗိဒါထက်ခါထက်ခါဘယ်ဘက်မှာထိုင်းနေတဲ့ပုဂ္ဂိုလ်32ကောထာတာညာဘက်မှာထိုင်းနေတဲ့ပုဂ္ဂိုလ်ရဲ့32ကောထာတာအနောက်ဘက်မှာထိုင်းနေတဲ့ပုဂ္ဂိုလ်ရဲ့32ကောထာတာအစုဝေးကြီးကိုဣဇဒဗိဒါထက်ခါထက်ခါရှုခိုင်းလို့သဘောပေါက်ပြီးဆိုတဲ့အခါမှာအခုလိုမျိုးတရားထိုင်နေတဲ့ခမ်းမကြီးတဲ့တရားနာနေတဲ့ပုဂ္ဂိုလ်တွေထဲမှာ
ပုံစံနကောတာတာရှုနိုင်တဲ့ပုဂ္ဂိုလ်ဤပါမပါအဲ့ဒီပုဂ္ဂိုလ်တွေကမျက်စိလေးမိတမာတိထူထောင်ပြီးတော့ဘေးပောင်ဝန်းကျင်အားလုံးကိုလှမ်းရှုလိုက်ရင်ပုဂ္ဂိုလ်တတ္တဝါမတွေ့တော့ဘူးသုံးဆက်နကောတာတာအစုဝေးပဲတွေ့တော့မယ်အဲ့ဒီခါမြတ်စွာဘုရားရှင်ကဣဇဒဗိဒ္ဓခြေနိုင်တဲ့မြတ်ခြေပြီးတော့အရစေမျက်နာဒိုးလူပေါ့သုံးဆက်နကောတာတာအစုဝေးအဖြစ်နဲ့မြင်အောင်ရှုပါလို့မိတ္
ော့တရားလာလျှောက်တယ်ပေါ့နော်တရားလာလျှောက်တော့ तू ကဘာလျှောက်တယ်ထင်လဲရှင်ဖျားတပည့်တော်တိတ်ကံကောင်းတာပဲဥစဉ်ကလည်း तू ကြည့်တယ်ဘာများပြောမလဲပေါ့ तू ကလည်းဥစဉ်ကိုကြည့်ပြီးနောက်တစ်ခွန်းထပ်ပြောတယ်ရှင်ဖျားတပည့်တော်တိတ်ကံကောင်းတယ်ဖျားဥစဉ်ကလည်းဘာများဆက်ပြောမလဲနားထောင်နေတယ်ပေါ့မပြောပြန်ဘူးနောက်တစ်ခေါက်ထပ်ပြောပြန်တယ်ရှင်ဖျားတပည့်တော်တိတ်ကံကောင်းတာပဲဖျားဟေးဘာပြောချင်တာလဲပြောတပည့်တော်လေးတပည့်တော်ရဲ့ဟိုအိမ်တော်တော့မကြသေးဘူးဘာလို့ခေါ်လဲသူ့ကောင်မလေးလေဘာလို့ခေါ်လဲဟင်အေးဒကာမကြီးတွေပြောတဲ့အတိုင်းပဲနော်အဲ့ဒါ तू လှမ်းကြည့်လိုက်တော့လေအရန်ယွန်စရာကောင်းတာဖျားနော်တပည့်တော်သူ့မယူမိတာကံကောင်းလိုက်တာဖျားမကောင်းလားတဲ့နဲ့ပြည့်တတ်တယ်အဲ့လိုမြင်သွားရင်မကောင်းလားဒုက္ခမနေသွားဘူးလားအေးဒုက္ခနေချောင်းပဲဒီအရေးတူအရေးပါဖုံးထားလို့ဒုက္ခရောက်ကြတာဟုတ်ပြီနော်အလွန်ချစ်မြတ်လို့အပ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တိတ်ချောတိတ်လပါတယ်ဆိုတဲ့ပုဂ္ဂိုလ်အတွင်းကိုအပြင်ထားအပြင်ကိုအတွင်းထားလိုက်ရင်လေပုဂ္ဂိုလ်တရားယောက်ကဒုတ်တချောင်းကင်ပြီးခွေးတမောင်းမောင်းကြီးတမောင်းမောင်းလောက်ရမယ်ဘွားပဲချစ်ပါတယ်ဆိုတဲ့သူရောအနေမှာနေရဲအောင်မလားနန်လွန်းလို့ဟုတ်ပြီနော်ညံနဲ့မြင်နဲ့အတိကအပေါ်နဲ့ဆိုင်တယ်ဘာဖြစ်လို့ပြောရလဲဦးစင်တို့ခွဲစိတ်ဆံဝန်ကြီးတွေမရှိဘူးလားတစ်ချိန်လုံးမခွဲနိုင်ဘူးလားတံ వే ကအများဖြစ်လားမဖြစ်ဘူးခွဲရင်ရမယ်တဲ့ဟုတ်တယ်မလားခွဲရင်ရမယ်ဒါကြောင့်ခွဲတာတံ వే ကဖြစ်လားမဖြစ်ဘူးညာနဲ့ရှုလို့တိလာတဲ့အတိကြတော့အဲဒီ32ကောဋ္ဌာသဣဇဒဘိဒရှုခိုင်းလိုက်တဲ့အချိန်တိုင်းယောဂီတွေဆုံးမဖုံးနိုင်ကြဘူးယွန်းလုံးလို့ဆုံးဖုံးရခက်သွားတယ်လောကကြီးအမှန်တရားမတွေ့သွားဘူးလားအေးဖျားပွင့်လာတာအဲ့ဒီအမှန်တရားသိဖို့ဒီမှန်တရားဘာဖြစ်လို့မသိကြတာလဲတမာတိမထူထောင်ကြဘူးကိုဟုတ်တယ်မလားတမာတိရှိမှဟုတ်တိုင်းမှန်စွာသိမယ်မြင်မယ်လို့ဖျားမိတ်တော်မူတာကိုဥထိတ်ရက်မပန်းစင်းရင်အမှန်တရားသိဖို့ပွင့်လာတဲ့ဖျားဟာကိုယ့်အတွက်မဟုတ်တော့ဘူးဖျားပွင့်လာတာကိုယ့်အတွက်ဟုတ်မလားမဟုတ်တော့ဘူးမဟုတ်တော့ဘူးနော်အေးဒါကြောင့်မို့တရားနယ်ပြတ်သက်တွေခုနကအဲဒီလိုမျိုး32ကောဋ္ဌာနဘက်ကိုမကူးတော့ဘဲနဲ့ဓာတ်ကိုဆက်ပြီးတော့ဓာတ်တုံးတခဲကြီးမှာအလင်းတုံးလင်းခဲကြီးမှာဓာတ်ကိုဆက်ပြီးဆက်လိုက်ရင်ရုပ်ကလတ်တွေပြိုကွဲသွားမှာဖြစ်ပါတယ်တဏ္ဍပိသက်တည်းမြတ်စွာဘုရားရှင်ကလေတလောကလုံးကိုအထကလတ်လို့ခေါ်တဲ့ရုပ်ကလတ်ကလေးတွေနဲ့တိဆောက်ထားပါတယ်လို့မမိတ်ဘူးလားအမျိုးသမီးမရှိဘူးအမျိုးသားမရှိဘူးတစ်ပြင်ရေးမြေတောတောင်ရဲလို့မရှိဘူးလူနတ်မြတ်မာတတဝါရဲလို့မရှိဘူးအဲ့လိုအထကလတ်လို့ခေါ်တဲ့ယုတ်ကလတ်ကလေးတွေပဲရှိတယ်လို့မိတ်တော်မူမူဘူးလားမိတ်တော်မူတယ်တဏ္ဍပိသက်တွေခုနကယုတ်ကလတ်တွေတွေ့ပြီးဆိုတဲ့အခါအဲ့ဒီယုတ်ကလတ်တွေဟာပရမတ်သဘောတရားတွေမဟုတ်ကြဘူးနော်သူတို့ကခဏမစစ်တသေးသေးဖြစ်ပြီးတာနဲ့ပြက်နေကြတယ်ဆိုတာမှန်တယ်အသေးဆုံးပညာအဖွဲအစည်းသာဖြစ်ကြပါသေးတယ်အဲ့ဒီယုတ်ကလတ်တစ်ခုမှာပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်အစင်အနတ်အယတာဩဇာဒုတိမုဇီဝိတပတာသာယုစသည်အားဖြင့်10မျိုး9မျိုး10မျိုးသောပရမတ်ယုတ်တရားတွေရှိကြတယ်အဲ့ဒီဟာတွေကိုတမာတိလင်းရောင်ချီအောက်မှာပရမတ်ဆိုင်အောင်ဆက်ပြီးသိသိဘာမှပရမတ်ကိုထိုးထွင်းသိတယ်လို့ခေါ်တယ်6ဒရစလုံးဣဇဒဗိဒရှုရပါတယ်ဣဇဒဗိဒရှုပြီဆိုတဲ့အခါမှာမျက်လုံးလေးမှိတ်ပြီးတမာတိထူထောင်ပြီးတော့အခုလိုတရားအထူးထူထိုင်နေတဲ့ပုဂ္ဂိုလ်တွေ
တရားအတူတူနာနေတဲ့ပုဂ္ဂိုလ်ဒီအလုံးကိုဖမ်းပြီးတော့ဓာတ်ကြီးလေးပါဖမ်းဆိုင်လိုက်ရင်